မင်္ဂလာပါကျွန်တော်အခုပြပြပေးသွားမယ့်သင်ခန်းစာကတော့ capacitor လေးရဲ့ PCB library footprint ကိုရေးဆွဲပြသွားမယ်ဟုတ်ပြီကျွန်တော်တို့ data sheet မှာတွားကြည့်ရပါမယ်ဒါကတော့ကျွန်တော်တို့ဆွဲမှာ SMD ကိုမှကျွန်တော် feature capacitor လေးဒီမှာသူ့ရဲ့ data sheet ထဲမှာတွားကြည့်ရပါမယ် footprint diagram လေးကိုကျွန်တော်တို့သူ့ကိုပေးထားတဲ့ footprint diagram လေးပါဒီမှာတစ်ခုရှိတာကျွန်တော်တို့ဆွဲမဲ့ capacitor လေးက35 volt 220 microfarad ဟုတ်ပြီကျွန်တော်တို့ဒီမှာပေးထားတာကျွန်တော်တို့ dimension တွေအများကြီးပဲကျွန်တော်ဘယ် site ကိုဆွဲမှာလဲပေါ့ဟုတ်ပြီကျွန်တော်အောက်က standard rate ဇယားကိုထပ်သွားကြည့်ပါမယ်ကျွန်တော်တို့က35 volt ဆွဲမှာ35 volt ကိုမှကျွန်တော်ဘယ်လောက်ပဲလို့လဲ220 microfarad ဟုတ်ပြီကျွန်တော်ဒီတိုင်းသွားကြည့်ပါ35 volt မှာကျွန်တော်တို့ dimension က 10 to 10ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ဆွဲမဲ့ footprint dimension လေးကိုဒီဇယားခွက်မှာသွားကြည့်မှရပါမယ်ဟုတ်ပြီကျွန်တော်ဒါလေးကိုစဆွဲပါမယ်corner space မှာ right click ထောက်ပါကျွန်တော်တို့ capacitor အတွက်ဆိုရင်ခုနကကျွန်တော်တို့705ဆွဲတယ်လို့ပတ်လေးတွေကိုလည်းတက်မှန်နေရပါတယ်နောက်တစ်ခုရှိတာဒီမှာ component wizard ဆိုတာပါပါတယ် component wizard ကို left click နှိပ်ပါ next ကိုသွားပါကျွန်တော်ဆွဲမှာ capacitor ကိုရွေးပေးလိုက်ပါကျွန်တော်ဆွဲမှာ millimeter scale နဲ့ millimeter ကိုပြောင်းပေးပါ next ကိုသွားပါကျွန်တော်ဆွဲမှာ 2 hole လား surface mount လားဆိုတော့ကျွန်တော်အခုsurface mount ဆွဲမှာပါ surface mount ကိုယူပေးပါ next ကိုထပ်သွားပါဟုတ်ပြီဒီမှာကျွန်တော် dimension လေးစထည့်မယ် data sheet ကိုသွားကြည့်ပါကျွန်တော်ဒီမှာသူ့ရဲ့ h ရဲ့သူ့ရဲ့ဒီရဲ့အကျယ်လေးကို a လို့ပေးထားတယ်ဒီ plus or minus 2ဒါကိုကျွန်တော်တို့သွားကြည့်ပါမယ်35 volt ဆိုတော့ 10 to 10 10 to 10ဆိုတော့ကျွန်တော် h က 0.8 to 1.1 ဟုတ်ပြီကျွန်တော်တို့ a ကျတော့ 3.2 ဒါလေးကိုကျွန်တော်ဆွဲပါမယ်ဒါကို 1.1 လို့ယူလိုက်ပါမယ်ဒီမှာကျွန်တော်တို့ 1.1 ဒီနာကကျွန်တော်တို့ 3.2 next ကိုနှိပ်ပါတော့ဟုတ်ပြီဒီပတ်နှစ်ခုရဲ့အကွာအဝေးဘယ်လောက်လဲ data sheet မှာတွားကြည့်ပါမယ်ကျွန်တော်ဒီတစ်ခုနဲ့ဒီတစ်ခုအကွာအဝေးကိုဒီမှာ e လို့ပေးထားပါတယ်ကျွန်တော် e ကိုတွားကြည့်ပါမယ် e မှာမှ 10 to 10 4.5 ဟုတ်ပြီကျွန်တော်ဒါ4.5 next ကိုတွားပါnext ကိုသွားပါ next ကိုနှိပ်ပါ finish ဟုတ်ပြီကျွန်တော်တို့ဆွဲမဲ့ပတ်နှစ်ပတ်ကိုရလာပြီဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့အခုဆွဲမှာ feature capacitor လေးသူ့အတွက် top overall လေးကိုဆွဲပေးရပါမယ်ဒီဟာဘာကနေ top overall လေးကို left click ပေးပါကျွန်တော်တို့ဒီကောင်ကို delete လုပ်လိုက်ပါမယ်အသစ်ပြန်ဆွဲပါမယ်2 bar ကနေ place ကိုသွားပါ line ကိုယူပါနောက်စဆွဲပါမယ်left click ပေးပြီးဆွဲပေးပါ
ဟုတ်ပြီဒါတော့သူ့ရဲ့တော့ဝင်လို့လေအကြံဉာဏ်လေးပါ data sheet ကိုပြန်သွားကြည့်ပါဆိုတော့မှာ positive ဘက်မှာကျွန်တော်တို့ညင်ဆောင်လေးနဲ့ဆွဲထားတယ်ကျွန်တော်တို့အတိုင်းဆွဲပါမယ်2ပါးနေ case ကိုတော့ပါ9ကိုယူပါဟုတ်ပြီကျွန်တော်တို့ညင်ဆောင်လေးဆွဲမယ်နောက်ဒီဘက်ချမ်းကိုလည်းထပ်ဆွဲပါမယ်2ပါးနေ place ကိုတော့ပါ9ကိုယူပါဒါဆိုရင်သူ့ရဲ့တော့ overall လေးအကြံဉာဏ်လေးကိုရပါပြီကျွန်တော် data sheet ကိုပြန်သွားကြည့်ပါဒီကောင်ရဲ့ပုံစံလေးကျွန်တော်ဆွဲရလဲဒီကောင်ရဲ့ပုံစံလေးဟုတ်ပြီကျွန်တော်တို့ capacitor ဒါဆိုရင်ကျွန်တော်တို့ဆွဲချင်တဲ့ capacitor ရဲ့ PCB library လေးကိုရေးဆွဲလုပ်ပြီးတော့ပါပြီ save button ကိုနှိပ်ပါနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်